KIA ဌာနချုပ်အနီးဆုံးနေရာမှာရှိတဲ့နန်ဆယံဘက်ကိုထိုးလာတဲ့စစ်ကောင်စီစစ်ကြောင်းတွေနှစ်လကျော်ကြာလာတဲ့အထိရောက်မလာနိုင်သေးပေမဲ့တိုက်ပွဲကတော့ဆက်လက်ပြင်းထန်ဖို့ပဲရှိတယ်လို့ KIO သတင်းပြန်ကြားရေးတာဝန်ခံကပြောပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်ပြီးခဲ့တဲ့ဇူလိုင်3ရက်နေ့ကစလို့စစ်ကောင်စီစစ်ကြောင်းတွေဟာမြေကြီးနားပမော်လမ်းကနေ KIA ဌာနချုပ်နဲ့အနီးဆုံးဖြစ်တဲ့နန်ဆယံဘက်ကိုဦးတည်စစ်ကြောင်းထိုးနေတာပါဒါကြောင့်မြေကြီးနားပမော်လမ်းမိုက်မှာတိုက်ပွဲတွေကပြင်းထန်နေပြီးနှစ်ဖက်လက်နက်ကြီးအပြန်အလှန်ပစ်ခတ်မှုတွေလည်းရှိနေပါတယ်စစ်ကောင်စီစစ်ကြောင်းတွေကိုတော့ KIA တပ်တွေကဆက်လက်စောင့်ကြည့်နေပြီးတိုက်ပွဲကတော့ဆက်ပြီးပြင်းထန်မှုပဲရှိတယ်လို့ဆိုပါတယ်အဲ့ဒါတော့ကျွန်တော်တို့လည်းအကြည့်နေတာဟုတ်ကဲ့တပ်ပွဲတွေတော့မှာတော့နေတိုင်းရှိပါတယ်ကိုယ်လည်းတက်ပြီးတော့များပါတယ်တက်ပွဲတွေကြောင့်စစ်ကောင်စီရန်နှန်းတွေလည်းရက်တက်နေတယ်လို့ဒေါ်ဖုံးရံကနေနန်ဆယ်ရံဘက်ကိုတော့ရှေ့လင်းနဲ့စစ်ကြောင်းထိုးလာနေတယ်လို့ KIO သတင်းပညာရေးတာဝန်ခံကပြောပါတယ်ဒါပေမဲ့လည်းအဲ့ဒီခြေလင်းစစ်ကြောင်းတွေဟာနန်ဆယ်ရံဘက်ကိုတော့ရောက်မလာနိုင်သေးဘူးလို့ဆိုပါတယ်ဒီမော်ဘက်ကနေထိုးလာတဲ့စစ်ကြောင်းတွေကတော့ဥဒါဒေါ်ဖုံးရံရောက်တယ်ဒေါ်ဖုံးရံကနေကားတွေကွန်ဝေကားတွေကတော့စစ်တပ်လို့မရတော့ဘူးအကုန်လုံးအဲ့ဒီဝမ်ဖို့ဒီမှာပဲပြန်စုနေတာဘလို့ရှိရှိချင်းနဲ့အတက်လာတဲ့အဲ့ဒီသစ်ချုံးကြီးကတော့အဲ့ဒီဘမောကလည်းတို့ဘုံညာကလည်းတက်သွားတယ်ဆိုတဲ့တရီရောတော့ရပါတယ်ဒါပေမဲ့ဒီလမ်းဆန်းညာဘက်ကတော့တို့ကမပေါ့တေးဖို့မရောက်သေးပါဘူးဒါပြင်မိုးမောက်ဘက်မှာလည်းစစ်ကောင်စီတက်စကန်တစ်ခုကိုစက်တင်ဘာ16ရက်နေ့မနက်ပိုင်းက KIA တပ်ဖွဲ့တွေဘက်ကနေတင်ယူလိုက်နိုင်တယ်လို့ဒေတာရင်းသတင်းရင်းမြစ်တချို့က DUB ကိုပြောပေးမယ်မြေပြင်သတင်းတွေမရရှိသေးတာကြောင့်ဒီမပြုတ်နိုင်သေးဘူးလို့ KIO သတင်းပညာရေးဌာနဘက်ကဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လနဲ့အောက်တိုဘာ2လတာအတွင်းမြေကြီးနားပမော်လမ်းမိုက်တစ်လျှောက်စစ်ကောင်စီနဲ့ KIA တို့ကြားတိုက်ပွဲပေါင်း14ကြိမ်လောက်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က50ကျော်တေဆုံးထားတယ်လို့တရားကြောဒဏ်ရာရရှိထားတယ်လို့ KIO သတင်းပညာရေးတာဝန်ခံကပြောဆိုထားပါတယ်။ကျွန်တော်ထပ်အောင်ပါ